အလုံးမဲမင်္ဂလာပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ဆိုတော့ဒီဘောလုံးညမှာတော့ဒီတစ်ပတ်အတွင်းမှာပဲ Champions League ပွဲစဉ်တွေကစားဖို့ရှိပါတယ်။ Champions League ပွဲစဉ်တွေမှာနှစ်ပွဲကတော့ဒီပွဲကလက်ရှိ Champions League ပြိုင်ပွဲရဲ့အောင်မြင်ဆုံးအသင်းဖြစ်တဲ့ Real Madrid အသင်းကစီဒီအေကချေဆွာနေတဲ့ Atlanta အသင်းနဲ့အဝေးကွင်းတိုက်ကန်ရမှာပါ။ဆိုတော့ Atlanta ကပြီးခဲ့တဲ့ပြိုင်ပွဲမှာ Quarter Final နဲ့အဆင့်3တက်ခဲ့ပြီးတော့ ဒါပျက်သက်တွေကိုအာအသစ်အောင်ဆွမ်းဆောင်ခဲ့သလိုဒီနေ့ရက်ဒီအုပ်စုအတွင်းမှာလည်း IS ကိုကျော်ပြီးတော့အုပ်စုဒုတိယရတယ်အုပ်စုတိ့မှာတော့မာလီပါပူးရဲ့အမ်ဖီကွင်းကိုတွားရောက်ပြီးတော့အနိုင်ကံထားတဲ့အတွေ့အကြုံကိုစိတ်ဝင်စားစရာထိုက်ဖြစ်တွေ့ရမှာပါဆိုတော့ရေမထွင်တဲ့အက်တလန်တာပြီးတော့မှမွန်ချန်ဂလာဘန်နဲ့မန်ချက်စတာစီးတီတို့ရဲ့ပွဲလေးရှိပါတယ်ဒီပွဲကတော့ထူးထူးခြားခြားဒါဒီဂျာမန်マーဒီဘယ်လိုပြောမလဲနိုင်ငံအတွက်ပါကိုဗစ်ပြည်ထနာကြောင့် UK ကိုဘန်းတာတဲ့အတွေ့ แมนเชสเตอร์ซิตี้ရဲ့ပွဲဟာဒီဟန်ဂေရီနိုင်ငံဘူစကတ်အရိနာမှာတွားကန်ရမှာဖြစ်ပါတယ်ဆိုတော့ဒါဘိုရူနီမှာကမ်းမဲ့နှစ်ပွဲပေါ့ပထမပွဲအနေနဲ့ပြောရင်เรดမက်ทริคနဲ့ဒီအက်틀န်တာပေါ့အက်틀န်တာကလက်ရှိမှာဟိုတနေ့ကမှာซิตี้တွေမှာนาโปลีကို၄-၂နှစ်ကိုနိုင်တယ်လက်ရှိမှာတော့အက်틀န်တာအသင်းကကျွန်တော်တို့ ဒီနည်းရသည်ခြေစွမ်းကိုကြည့်ရင်ခြေစွမ်းကကျွန်တော်တို့ခါတိုင်းနှစ်တည်းတော့မကောင်းဘူးတည်ငိမ့်မှုမရှိဘူးဒါပေမဲ့ဒီရသည်မှာအက်တလန်တာတိုးတက်လာတာကအသင်းကြီးတွေနဲ့ကန်တဲ့ပွဲတွေမှာရလတ်ကောင်းလာတာပါအထူးသဖြင့်ဟိုတနေ့ကကစားခဲ့တဲ့နာပိုလီပွဲမှာလည်းနိုင်ထားတယ်ဒီ It Coppa Italia ဘိုလူပွဲအဆင့်ကိုလည်းသူတို့ကြော်ဖြတ်ထားတယ် Coppa Italia ဘိုလူပွဲမှာလည်း Juventus နဲ့ယှဉ်ဆိုင်ရမယ်ဒီနည်းရသည်အတွက်မှာအက်တလန်တာအသင်းကသူတို့ရဲ့အဓိကအသင်းကောင်းဆောင်ဖာပီဂိုမက်စ်ကိုဒါဆီဗီယာကိုဆုံးရှုံးထားပေမဲ့လည်း ထရိုတင်းကလည်းလတ်ရှိချိန်တည်းအတင်းကောင်းတဲ့အသင်းဖြစ်ရှိနေစေဖြစ်တယ်။တိုက်စစ်ပိုင်းမှာဒူပန်၊စပါတာတို့၊မိုရီယယ်တို့ရှိတဲ့အခါမှာထရိုတင်းရဲ့တိုက်စစ်ကလည်းကောင်းနေတယ်။အတင်းလိုက်လည်းကောင်းနေတယ်။တိမွတ်ကောင်းနေတယ်။ဆိုတော့ဂက်စပါရနီအသင်းနေနေဇီဒန်တို့ကတကယ့်ကိုခက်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 ကစားရနိုင်နေတယ်။ဒါပေမဲ့ဒါအက်တလန်တာအသင်းဟာအင်္ဂွေ့မှာတော့အရန်ကြီးပေါ်ဖော်မန့်မကောင်းတာကိုချန်ပီယံလိမှာတွေးခဲ့ရတယ်။တစ်ဖက်ကရီယယ်မက်ထရစ်ဘော 챔피언스리그ပြိုင်ပွဲမှာပြိုင်ပွဲရဲ့အရှင်သခင်လို့ပြောရမှာရေမတ်တစ်က33ကြိမ်챔ပီယံဖြစ်ထားတယ်။ဒါသူတို့အနေနဲ့အောင်မြင်ဆုံးအသိအသိ PP 챔ပီယံလိမှာလည်းတကယ့်ကိုရလက်တွေကောင်းနေပြီပဲ။ပြီးခဲ့တဲ့ရာသီကစပြီးနှစ်ရာသီဆက်တိုက်ရေမတ်တစ်ရလက်တွေဆိုးနေတယ်။ပြီးခဲ့တဲ့တစ်နှစ်ကျော်တုန်းက IS ကိုရှုံးနေတယ်။ဒါပြီးခဲ့တဲ့နှစ်ကတုန်းကကြတော့ဒါ ဒီထပ်ပြီးတော့ရှုံးထွက်မှာထပ်တွက်ရပြီအခါမှာ real မက်ထရစ်အနေနဲ့တတော်တော်ကို struggle ဖြစ်နေတယ်ဆိုတော့ဇီဒန်တို့ pressure ဖြစ်နေပေမဲ့ ला လီဂါမှာတော့မထစ်မှတ်တဲ့ရလက်တွေနဲ့အခုဒုတိယနေရာကအက်တလက်တီကိုမက်ထရစ်ကိုသူတို့ကတုံးမှတ်အပြတ်ပြီးတော့ဒီတုံးမှတ်ပဲ꽌တော့တယ်ဆိုတော့ဒါအချိန်ည real ကမဆိုးဘူးလို့ပြောရတယ်ဟိုတနေ့ကစကားခဲ့တဲ့ပုံမှာကက်စမီ रो ရဲ့တလုံနေသောကိုねဗလာတိုလစ်ကိုနိုင်ခဲ့တာတော့မှတ်နေဒါပေမဲ့ real ကစားပုံဟာကျွန်တော်တို့အမှန်တိုင်းပြောရင်အရင်လုံးက Real Madrid နဲ့ Barcelona တို့ကိုကြီးရင်အမတန်ကြီးကောင်းတဲ့အရန်ကိုစိတ်ဝင်စားစရာကောင်းပြီးတော့ဒါပိဋ္ဌတ်ကို pressure ရင်တက်ရှူမိုးတဲ့ကစားကွက်မျိုးရှိပေမဲ့အခုနောက်ပိုင်း Real Madrid Barcelona တို့ကစားကွက်ဘလော့ဝါကိုပေါက်ပြက်ပြနိုင်နေတယ်ဗျာဒါပေမဲ့တစ်ဖက်မှာရှိတာက Real Madrid က Champions League ရဲ့အသိန်းကြီးဖြစ်နေသေးတဲ့ဘာကြောင့်လဲသူတို့က33ကြိမ်ချန်ပီယံဖြစ်ထားတဲ့အတွက် ဒီပြိုင်ပွဲမှာအတွေ့အကြုံအများကြီးတဲ့အ팀ပါဒါကြောင့်ဒါ Real Madrid အသင်းကို low block ကို short တွက်လို့မရဘူး Real Madrid မှာတခုပဲစဉ်းစားရမှာက Zidane အနေနဲ့အခုဟိုတနေ့က Valladolid နဲ့ပွဲမှာသူတို့ရဲ့တူူးလေးတော့တိုက်စင်မှုဖြစ်တဲ့ဒါဘယ်လိုပြောမလဲဒီ Karim Benzema တန်ရနေတယ် Benzema ဘလောက်ထိနိုင်ရမလဲဘယ်လိုအချိန်ရှိလဲဆိုတာမသိသေးပေမဲ့ Zidane ကတော့ဒီပွဲပာဝင်နိုင်လိမ့်မယ်ဆိုပြီးသူကမျှော်လင့်ထားတယ်။တကယ်လို့များ Karim Benzema တာမပါခဲ့ရင်တို့အနေနဲ့ဒါ Mariano DS ကိ so ုပဲအထောင်ထားမလားဒါမှမဟုတ်ရှင်တခြားဒီ force number 9ပုံစံသွားမလားပေါ့ကြည့်ရမယ် Real Madrid မှာဒီနောက်တစ်ခုကအသိန်းကောင်းဆောင် Sajuru Ramos မပါနိုင်တာကတော့အဓိကပြဿနာတစ်ခုဖြစ်ပေမဲ့ချဲနက်ကစားမလို့တွေတော့လူစုံပါဖို့ရှိတယ်တပတ်ကအတ္လန်တာကတော့တိတ်ပြောစရာမလိုဘူး Moneri ဒီ Moriyel တို့ Zuban Zapata တို့အပြင်ဒီ robin gosin အပါဝင်ကစားမယ့်အားလုံးကတော်တော်ကို quality player တွေဖြစ်တဲ့ဒါပွဲကအကျိမ့်နေရှိပြီးတော့အက်တလန်တာကိုမှကန်ရမှာဖြစ်ပေမဲ့နှစ်သင်းလုံးအတွက်ဘာမှသොဖြစ်နိုင်နေ50-50ပဲခြေစွမ်းနဲ့ကစားပုံကအက်တလန်တာကောင်းနေဒါပေမဲ့ real မတွေ့ဟာအတွေ့အကြုံအများတဲ့ champion league အရှင်းသခင်ဖြစ်တဲ့အတွက်ကြောင့်သူတို့ဟာဒီပြိုင်ပွဲမှာဘာတွေလုတ်ပြနိုင်လဲဆိုတာအားလုံးလည်းသိထားပြီးသားပါဒါကြောင့်ပွဲကတော့အကျိမ့်နေရှိမဲ့ပွဲပါနောက်တဲ့ဒီပွဲကတော့ဒါမြမစနိုဂျင်းနန့နှနာရီခွဲမှပဲကန်မဲ့ပွဲက Manchester City နဲ့ Munchen Gladbach ပုံမှန်ဆိုရင် Germany မှာ Munchen Gladbach ควีนตွားกันရမှာဖြစ်ပေမဲ့ Manchester City နဲ့ Munchen Gladbach ပွဲက UK ရဲ့ Lockdown ကြောင့်သူတို့ရဲ့ပွဲစဉ်တွေကိုရွှေ့ထားပြီးတော့ Bosquet Arena လို့ခေါ်တဲ့ Hungary မှာตွားกันရမယ်ဆိုတော့ပွဲကတော့လက်ရှိနေထားရ Munchen Gladbach ဟာ Bundesliga မှာတော်တော်ကို struggle ဖြစ်နေတယ်ဒါအစောပိုင်းတလျှောက်လုံးမှာသူတို့ရလက်ကောင်းခဲ့ပေမဲ့အခုမှဆပြီးတော့ Munchen Gladbach ရလက်ခြေသွန်းကြနေတဲ့အချိန်တစ်ဖက်က Manchester City ကအရန်ကိုကောင်းနေတဲ့ ပြိုင်ပွဲဆုံမှာ18ဘွဲ့ဇက်9နေပရီးမီးယားလိမှာ23ဘွဲ့9နေဒီနှစ်ရာသီအတွက်မှာပဲဒီ2023ဒီမှာပဲ17ဘွဲ့ဇက်9ထားတယ်ပြီးတော့သူတို့ကနောက်ဆုံးပြိုင်ပွဲဆပြိုင်ပွဲရဲ့16ဘွဲ့မှာပေးဖို့6ကိုပဲရှိတယ်ကလင်းရှစ်15ချိန်ရထားတယ်ဒါ၄ကိုချင်းချင်းအဖြစ်မန်ချက်စတာစီးတီးအရင်ကောင်းနေတယ်သူတို့တင်းမှာအဓိကတိုက်စစ်မှုအထောင်တိုက်စစ်မှုဖြစ်ဂါဘရီယယ်ဂျေဆုကိုတုံးလိုက် ဒီကြားထဲမှာ사주အကွဲရောလည်းမပါတဲ့အချိန်ကက်ဗင်ဒေပရိုင်းနာကတော့ဟိုတနေ့ကဝင်ကစားပြီးဒါမဲ့စီတီကိုကြည့်တဲ့အခါမှာဒေပရိုင်းနာပါသည်ဖြစ်စေမပါသည်ဖြစ်သည်စီတီကမနာဒိုဆီလ်ဘာအိုက်ခိုင်ဂွန်ဒိုကာရူဒရီနောက်ဆုံးဖာနန်တီဂျိုဆိုရင်အာဆင်နယ်ဘွဲမှာလည်းခြေစွမ်းပြသလိုသူတို့ရဲ့ဘောနောက်ခံအတွက်ဖြစ်တဲ့ဂျွန်စတုန်းနဲ့ရူဗီဒီအက်စ်အတွဲကအရန်ကိုဆောလဖြစ်တဲ့အခုနောက်ပိုင်းမှာခိုင်ဝကာတောင်မှနေရာပျောက်နေပြီးတော့ခိုင်ဝကာနေရာပျောက်ပြီးတော့မာဂျောင်ကဆလိုနဲ့တစ်ဖက်ကဒီဇင်းချန်ကိုအတွဲကအရန်ပြီးရဲ့အခါမှာစီတီနေနေဘသူနေပဲကစားကစား အလုံးကိုသူတို့အသာစီးကစားနိုင်တယ်ကျွန်တော်တို့ပြီးခဲ့တဲ့နှစ်ပတ်လောက်ကလီဗာပူးနဲ့အဝေးကွင်းပြီးရင်တော့တန်ကိုအိမ်ကွင်းအပါတန်ကိုအဝေးကွင်းအာဆင်နယ်ကိုအဝေးကွင်းလေးပွဲကန်ရမယ်ဘာလို့ထင်မှလဲစီတီလေးပွဲလုံးကိုစီတီနိုင်တယ်ဒါကိုကြည့်ချင်အဖြစ်မန်ချက်စတာစီတီဟာဒီညသီမှာခေါ်ဒရူဘာလိုခေါ်တဲ့ဖလားလေးလုံးလုံးရနိုင်တယ်အထူးသဖြင့်ချန်ပီယံလိဂ်ပါလေသူတို့ကဘိုင်ယန်နဲ့အတူခြေပါအစားဆုံးပူးတွဲခြေပါအစားဆုံးအတင်ဖြစ်နေတယ်ဆိုတော့ ပက်ကွာဒီယိုလာအသင်းနေနဲ့မူချက်လာပတ်ဟာခက်ခဲတဲ့ပြိုင်ပွဲဖြစ်ပေမဲ့လက်ရှိစီးတီးရဲ့ခြေစွမ်းကိုတော့ဘယ်သူမှတားဆီးနိုင်မှုမရှိဘူးစီးတီးနေနဲ့ခါတိုင်းစီးတီးကဒီတိုက်စစ်ကောင်းပြီးခံစစ်ကဂိုးပေးရပဲဒီစီးတီးကတိုက်စစ်ရောခံစစ်ရောကွင်းလယ်ရောနေရာဆုံးဂိုးသွင်းနိုင်နေပြီးတော့ဂိုးလည်းမပေးရအောင်ကစားနိုင်နေပြီးတော့ ဖလိုမတ်ဘက်မှာအနိုင်ရအောင်ဘယ်လိုကစားရမလဲဆိုတဲ့ view ဟာလည်းကောင်းကောင်းသိနေပြီ။ဒါဟာဒီယာဒီမာဖက်ဂွာဒီယိုလာအပြောင်းလဲများကြီးလှုပ်ထားတဲ့အတွက်ကြောင့်ဒါအခြေအနေကအရန်ကြောက်သွားပြီ။ဆိုတော့အင်ရှင်ဖြစ်ပေမဲ့လည်းမိုချင်ကလာဘ်အတွက်အင်ကွိမှာမက်စီမှာအများဆုံးဒီအင်ကွိအာသာဂျ်မရှိတဲ့အတွက်ကြောင့်တေးရောင်တော်တော်လေးကိုမရဘူး။စီတီပဲအနိုင်ရဖို့များတယ်ပွဲပါ။ဆိုတော့ဒါနှစ်ပွဲကလည်း ရီးယဲလ်မက်ထရစ်နဲ့အက်တလန်တာရီးယဲလ်မက်ထရစ်ကတော့ချန်ပီယံလိမှာ73ကြိမ်ချန်ပီယံဖြစ်ထားတဲ့အသင်းအက်တလန်တာကတော့ချန်ပီယံလိပြိုင်ပွဲမှာပြီးခဲ့တဲ့နှစ်ကမှစပြောင်းဝင်ရပြီးတော့ quarter final အဆင့်ကိုပထမဆုံးရောက်ထားတဲ့အသင်းတစ်ဖက်မှာတော့ဒါသူတို့နှစ်သင်းရဲ့ပွဲကခမ်းမိုင်းရခတ်ပြီး50-50နဲ့အီတလီမှာတွားကန်ရမယ်အခြေရင်ရီးယဲလ်မက်ထရစ်ကပြိုင်ဘက်ပေါ်ရီးယဲလ်မက်ထရစ်အုပ်စုမှာပဲဒီတက်လာခဲ့တဲ့ဒီတစ်ဖက်ကမူချင်းကလာဘက်က Manchester City နဲ့ကံရမှာပါ ओ, City ရဲ့လက်ရှိခြေစွမ်း City ရဲ့အကစားပုံကိုတော့ဘယ်သိမှတားဆီးနိုင်မှုမရှိဘူး။ဒါကြောင့် Manchester City ကိုရောအချီနေလို့ရှိမလဲ။ဒီဘောမှာရော City ကရောဘယ်လိုပုံစံမျိုးနဲ့လူထွက်လာတယ်လဲ။ကျွန်တော်မြင်တော့ Real Madrid ဆိုရင်ဂိုသမား Thibaut Courtois ပဲပဲချက်မှာတော့ Florent Mandi ပြီးတော့မှဒီ Nacho Fernandez နဲ့ Raphael Varane ဟိုဘက်ချက်မှာတော့သူက Dani Carvajal ထားပြီးတော့ क्व င်းလည်းကတော့ Toni Kroos ရဲ့ Casemiro နဲ့ Luka Modric ကိုပဲတုံးပြီးတော့တိုက်စစ်ကတော့ဒီတောင်မှာမှာတော့ ဒီ마코အဆန်စီယို ਨੇ maybe رود్రి ရိုဒီโกမဟုတ်ပြ ਫ ီနီရှယ်ဂျူနီယာကိုတုံးလာဒါမှမဟုတ်ရှည်ဒါဘယ်သူတုံးမလဲပေါ့ဒါတကယ်လို့ဘန်ဇီမာပါလာလို့ရှင်တော့ဘန်ဇီမာနဲ့ပေါ့အတွေ့ပေါ့ဒါရင်မတွေ့ပေါ့ဒါမန်ချက်စတာစီးတီးကိုကြည့်တဲ့အခါမှာဂိုးသမားကတော့အက်ဒစ်ဆန်ဒါကတော့ခြွင်းချက်မရှိဘဲလက်ရှိပရီးမီးယားလိဂ်မှာလဲကလင်ရှိအများဆုံးဂိုးသုရှိကနေမှာဟိုတနေ့ကအာဆင်နယ်ဘက်မှာဆိုရင်လောင်းဘောကတရှင်ဒါသူ့ရဲ့ဘီဝါကလဲအများကြီးကောင်းတယ်ဆိုတော့ဂိုးသမားအက်ဒစ်ဆန်ဘယ်ဘက်ချမ်းမှာတော့ကျွန်တော်မြင်တော့ ဒါအရင်ချင်းကူကူ nabla ပြီးတော့ cancel လေကူမြကစားမလား cancel လို့ရဲ့ပြီးရင် ruben d's နဲ့ဒီ john stone နဲ့အတွဲပြီးတော့ညာတောင်မှာမတော့ khai woka ကိုသူပြန်သုံးကောင်းသုံးနိုင်နေဒါကွင်းလယ်မှာတော့ rodri ပြန်ပါလာနိုင်ပြီးတော့ဒါ banardo silva နဲ့ဒီ field fodan အဲကူသုံးနိုင်နေဒါမှမဟုတ်ဘနာဟိုတနေ့က fodan ကိုမသုံးတော့ banardo silva နဲ့ kemin de bruyne သုံးပြီးတော့ဒါ aikai gunungan ကိုနားမလားပို့ပြီးရင်ဒီဘက်ချမ်းမှာတော့ tawman ba rahim starling ရဲ့ ဒီ starlingo ပဲ force number 9းးပြီးတော့ gabriel jesus နဲ့ဒီဒီဘယ်လိုပဲ starlingo force number 9းထားလို့ရှိရင် jesus နဲ့ bernardo silva ကိုအဆုံထုတ်ပြီးတော့ဒီဘယ်လိုပြောမလဲ foden နဲ့ sorry ကျွန်တော်အထင်တော့ဒါဒီဘယ်ဘက်ချမ်းမှာ starlingo force number 9းထားပြီးတော့ foden နဲ့တစ်ဖက်ကဒီဘယ်လိုပြောမလဲ ဒီဘနာဒိုဆီပါကိုຖ້າပြီးတော့ま ક્ ွင်း લે マー એ ໄຄກຸນດົງການရဲ့ રોડ ຣີຍ કે ບິນເດບຣາຍນາရဲ့ດາຈົນມຽນນາບໍດາປິໄດດຕດີກາຍໍບະລູມຽນເລຣີມັດຕີ ને ອັດແລນດາປ້ວຍກາຍໍບະລູຊິနိုင်ບໍເລບະລູ ཅ ີນີ ને 73ຈ െയി ງແຊມພຽນကိုອັດແລນດາກາບາຣີອັບເຊັດເລົ່າໄດ້ເລແມນເຊສເຕີຊີດີກາຍໍຕຣູຍેໄຂຊວັນໃດ16ປ້ວຍເຊັດ9ປ້ວຍເຊັດ3ຈ െയി ງຕິໄດ້ບໍບະລູສະວັນສອງຍາມບໍເລຄ